အဲ့အရင်တွေ့နေမှာပန်းပွင့်တရားစီမံကိန်းဆိုတာရှိရအောင်ပန်းပွင့်တရားစီမံကိန်းဆိုတာတိုးစကပုံးတစ်ခုလို့ပုံစံမြေဘောနော်ပန်းပွင့်တွေကအယောင်အတွေးမျိုးအနဲ့မျိုးမျိုး ਨੇ မျိုးစုံပန်းပွင့်တရားပွင့်ရတယ်အဲ့လိုပဲလူတွေမှာလည်းအကြဉာဉ်တွေအမျိုးမျိုးအမြင်တွေမျိုးမျိုးရှိကြတယ်အဲ့အတွက်ကြောင့်ပန်းပွင့်တရားပွင့်နိုင်တလို့လူတွေရဲ့အကြဉာဉ်တွေလူတွေရဲ့အတွေးခေါ်တွေကလည်းအမျိုးပေါင်းတရားပြောနိုင်တယ်ဟုတ်ပြီအဲ့လိုသူ့ကိုပြော तू မကြဘူးသူ့ကိုအရှိမပြီတာရှင်သူ့ကိုဝေမမှာဆိုပြီးသူကခွန့်ပြလိုက်တယ်အဲ့ဒီချင်းတော့ အမပြခဲ့ခဲ့မော်စီဒွန်အားမရှိတဲ့သူ့ကိုဘယ်သူမှပြမပြဘူးအကုန်လုံးကကြောက်တယ်မော်စီဒွန်ဆိုတုံတယ်အောင်ကြောက်တာဘာထပ်လုံးမှမသိရရုတ်တရက်သူ့ကိုတက်တော့မှလားသူ့ကိုနေပို့တော့မှလားဘာလုပ်တော့မှလားဆိုတော့မသိရတဲ့ကြောက်ခုတော့ဘယ်မှမပြောရမော်စီဒွန်ကဘေးနားမှာအဟုတ်ဟုတ်ကြီးပြောတဲ့လူတွေပဲအမမော်စီဒွန်ကငားမဟုတ်ဘူးပြောရမယ်မင်းတို့ပြောဆိုဘယ်သူမှမပြောရဒါပေမဲ့နည်းနည်းချင်းပြောကြအာဟုတ်ပြီပြောသူ့မကောင်းတဲ့သူ့ရဲ့စီမံကိန်းမကောင်းတဲ့အဆင်မပြေတာတွေပြောအကုန်လုံးပိုးဝင်လေးလေးပြောကြပါဆိုမင်းတို့အမြင်တွေပြောကြပါဆိုပြောတဲ့အချိန်မှာ ပြောရပြောအကုလုံအဲ့ခါကျဖြီးပြောရရာစပြောပြောလာအဲဥက္ခထိုင်မော်ဒါဟာတော့မဟုတ်ဘူးဒီဟာလေးကတော့လွဲနေတယ်ဥက္ခထာကြီးအတွေးခွန်နေမတူးမလားဆိုရယ်ပုံစံမျိုးလေးစပြောလာတဲ့အချိန်မှာလေးငါလာလက်ချလာမော်စီတုံကတင်းကြီးမခံတော့အောင်တော့တော့မပြောနေတော့အကုလုံပါစပိတ်ဆိုပြီးတော့အကုလုံတိမမပြောတော့အကုလုံကလန့်သွားတယ်နောက်ဟုတ်ပြီအကုလုံအဲ့ဒီပြောတော့ကောင်နဲ့အကုလုံဖမ်းဆိုပြီးတော့ထောင်ချရတဲ့ကောင်ချာတော့မင်းတို့တွေဟိုအတွေးခွန်တွေမားနေရဲဆိုပြီးတော့အဲ့ခါကျမှနေဖို့မင်းတို့လဲသွားလို့ဆိုပြီးတော့နေကိုပုတ်လိုက်တဲ့လူကအများကြီး ပါပဲလေအယူဆနှစ်ခု꿰သွား။အဲ့ဘာလဲဆိုတော့ဓမ္မတစ်ခုကမုဆီတုံးဟာဒီပါတီတွင်းမှာသူ့ကိုအမြင်မတူတာတွေ၊သူ့မကြိုက်တာတွေဘယ်သူလဲဆိုတော့တည်ကျင်လို့တွေ့မတဲ့ကချော့ပြီးတော့အသာလေးမေးတာလို့ပြောတဲ့လူတွေရှိတယ်။အဲ့လိုချော့ပြီးတော့မေးပြီးတော့မှပြောကြပြီဆိုတဲ့ခါကြမ်းမှာအဲ့ခါကျမှအသာလေးထောင်းနဲ့ကောက်ထည့်လိုက်တာလို့ပြောတာရှိတယ်လို့နောက်တစ်ခုနောက်တစ်မျိုးပြောကြတာကဂျာတော့ဘာလဲဆိုတော့အဆတော်တော့ရိုးသားသားပဲဟုတ်ပြီတကယ်ကြားကျင်လို့ ပြောစီခြင်းလို့သူကအကြဉျညာတောင်းတာမှန်ပါပဲတကယ်တကယ်ပြောလာတဲ့အခါမှာ तू မထင်မှတ်ပဲနဲ့မှန်တာတွေပြောပြမိတယ်လေသူ့အကြောင်းပြောလာတာနာပြီးတော့မထင်မှတ်ပဲမခံနိုင်ပဲနဲ့နောက်ဆုံးချက်မပေါက်ွဲပြီးတော့အကုန်လုံးအဲ့လိုထောင်နေထိုင်တာရှင်ထုတ်ပြတာတွေလုပ်တယ်ဆိုတာလဲပြောတာဒါကတော့ဘယ်အမှန်လဲဆိုတာမသိဘူးအဲ့နှမျိုးပါဒီမော်စီတုံးကသူပဲตีနိုင်မှာပေါ့နော်အဲ့လိုနဲ့မော်စီတုံးက तू လုပ်ခဲ့တဲ့အမှားတွေကြောင့်သူ့ရဲ့ဆုံးမချက်အမှားတွေကြောင့်လူတွေအများအများတီကျခဲ့ကြရတယ်ဆိုတာဒီငါပဲလက်ရှိရင်ဆိုင်နေရတယ်ဆိုတော့တိဝါ အဲ့ကြောင့်ဘာလို့တောင်းဝင်ယူတဲ့အနေနဲ့အသားလေးသွားဆိုးအဖွဲရနေပြီးတော့နော်တလန်းဆိုးလိုက်တယ်။ဆိုးအဖွဲရရာဓူကိုသူများအောင်ပြလိုက်တယ်။တခြားလူတင်ပေးလိုက်တယ်။ပြီးတဲ့အချိန်မှာသူကပါတီမာတော့ပါတီရဲ့ဒီကွန်မြူနတီပါတီရဲ့အာနာဝရောသူကအသားလေးစုပ်ကန်နေတာပဲအသားလေးနောက်မှနေနေတာ။အဲ့ဒီအချိန်မှာဖြစ်ချင်းတော့နောက်လူသူတင်ခဲ့တဲ့လူကအစီအပြောင်းလုံနိုင်တဲ့အချိန်တွေတခုဖြစ်သွားတာ။နိုင်တော့ပြန်လှည့်ပြီးတော့ထိန်လာတယ်။လူတွေကလည်းကြိုက်လာတယ်။အဲ့ဒါကိုသူကလက်မခံတော့မော်စီတော ဒီဘူးစံတိုင်းဒီချင်းနေတိုင်းဆိုရင်တော့တဖြည်းဖြည်းသူเบရောက်သွားလိမ့်မယ်ဆိုတော့ तू อ่ะတည်တယ်အဲ့တော့ဘာလို့လဲဆိုတော့ तू အာနာပြန်ရဖို့လိုတယ်ဒီချင်းမှာ तू ဘာသူ့ကိုတွုံးလဲဆိုတော့ចောင်းသားလေးတွေကိုတွုံးလဲចောင်းသားလေးတွေဆိုတော့အလေတန်းចောင်းသားတွေအဲအထက်တန်းတက်ကူတွေចောင်းသားတွေပေါ့เนาะចောင်းသားငငယ်လေးတွေကိုတွုံးပြီးတော့ဘာလို့လဲဆိုတော့ယဉ်ကျင်းမှုတော်လိုင်းရေးဆိုတော့ဆားလောက်တယ်မော်စီတုံးယဉ်ကျင်းမှုတော်လိုင်းရေးဆိုတော့အသေးပဲတော့ဘာလဲဆိုတော့ဤချင်းမော်စီတုံးပြောခြင်း ਨੇ ယဉ်ကျင်းမှုတော်လိုင်းရေးဆိုတော့ကြတော့နှစ်ပိုင်းပေါ့เนาะတစ်ပိုင်းကြတော့တို့ဒီဒီကွန်မြူန िटी ဝါရနဲ့တဖြည်းဖြည်း နိုင်ငံကိုတွွန်လည်ကြီးလုတ်ပြီးတော့တည်ဆောက်နေတဲ့အချိန်မှာအရင်းရှင်ဝါဒလက်ကမ်းလာတဲ့သူတွေကတဖြည်းဖြည်းသူတို့ဒီပါတီထဲမှာသူတို့အစိုးရအဖွဲ့ထဲမှာနောက်တစ်ခါသူတို့ရဲ့စစ်တပ်ထဲမှာရှိနေတယ်။ဒေွန်တွေကိုဖော်ထုတ်ပြီးတော့အကုန်လုံးတွွန်လည်တိုက်ခတ်ရမယ်။ တူတူလေးလဲဆိုလာရောအကောင်လုံးဖော်ထုတ်ရမယ်ဆိုပြီးတော့မဆီထုံးအမေးပြေနောက်ပြီးဒါရှင်းရွှဲဖြစ်နေတယ်တိရရဲ့အဆင်လာကြီးမားတဲ့ဒီရှင်းဟောင်းအယူဆတဲ့အားလုံးကိုလည်းဖြည့်ဆည်းပြရမယ်သူလက္ခဏာသည်ကွန်မြူနီဝါဒတစ်ခုပဲလက္ခဏာဟုတ်ပြီအဲ့တော့အဓိကဘယ်လိုတွေလောက်ကြအောင်လဲဆိုတော့ဘာလို့လဲဆိုတော့မဆီထုံးသူရဲ့ဝါဒတွေသူရဲ့အယူဆတွေကိုစာအုပ်ရေးတယ်ပြီးတော့စာအုပ်အနည်းလေးရှိတယ်သူရဲ့မော်ဝါဒဘောနော်အဲ့တော့အဲ့ဒါကြီးအားလုံးအမျော်မျောရေးနှုတ်ပြီးတော့တောင်းသားတွေကိုပြေးတယ် ကျွန်တော်အ திக မှိုဒီရတီအ திக ာကျောင်းသားမတင်မနေရဖြစ်လိမ့်မယ်ဆိုကျောင်းသားတွေအားလုံးလက်ဆွဲကိုယ်နှိမ်ပေါကွာဆောင်းတာကြအကုန်လုံးအဲ့ဒါဖတ်တယ်အဲမင်းတို့မိုးလင်းလာပြီဆိုဖေဟာရှိကိုရင်ဆင်လာမှုတော့နည်းဒီမောစီရောဝါရအောင်ရှခွာမဲဆိုအနေထားလောက်တော့ဖြစ်သွားပြီးတော့အကုန်လုံးကျောင်းသားတွေအဲ့ဒါကိုဖတ်ဒီဝါရတော့ပဲသော်လက်ခံရမယ်အဲ့ဒီမောစီတွင်းဝါရတော့လက်မခံလို့ဆိုရင်တော့ရှင်းရှင်းလေးပဲဒါတော်လိုင်းရေးတယ်မှာတစ္ဆာပေါဆိုပြီးတော့အကုန်လုံး အဖြစ်ပြီးရဲ့ဆိုတော့များသောအဖြစ်တော့တက်လိုက်ကြတာပဲပေါ့နော်အဲ့ဒီချိန်မှာဆားပြီးတော့မင်းမဲဆက်ကဆားပြီးတော့ဖြစ်ပေါ်လာတယ်ဘာလို့မင်းမဲဆက်ဖြစ်လာလဲဆိုတော့သူတို့တွေအကုန်လုံးကကိုယ့်ရည်လူကြီးသူများတွေအဖိုးဖွားတွေဆိုလို့လို့ရှင်လေ အကုံလုံးဖမ်းပြီးတော့ဒါဟိုရှင်းအောင်အယူရှင်းအယူဆာတွေလက်ခံတဲ့သူတွေပဲဆိုပြီးတော့တပ်ပစ်တာတွေလည်းရှိတယ်เนาะကိုယ့်ရဲအကြောင်းဆရာဆံမတွေဆိုလဲပြညာရှင်တွေဆိုလဲအဲ့လိုပဲစာရေးဆရာဆိုလဲအဲ့လိုပဲဟာမင်းတို့တွေကတခါခြားအနောက်တိုင်းယဉ်ကျေးမှုလက်ခံတဲ့သူတွေကွန်မြူနတီဝါရနဲ့စန့်ကျင်တဲ့သူတွေဆိုပြီးအကုံလုံးမမင်းမဆမ်းမင်းတိတိကျကျနားမလည်ဝင်အကုံလုံးလူကြီးသူရှင်းမှာအဆက်ခွဲတယ်တတ်တယ်သူတို့ထောင်ထဲကိုတခါထောင်ထဲကိုဖမ်းဖမ်းပြီးတော့နှိမ့်စံနှိမ့်စံတော့မခံနိုင်လို့ တိ S <S um sort of ု့တော့တက်တေသွားတဲ့သူတွေဆိုလည်းအမြောက်အများကြီးပဲတော်တော်လေးကို meme ဆက်ကစတင်ပြီးတော့ဖြစ်လာအဲ့အချိန်မှာမော်စီဒွန်ကရဲတွေကိုပါကြောက်လဲဆိုတော့မဖမ်းနဲ့စစ်သားတွေကလည်းမတားနဲ့အဲ့တော့ပို့ပို့ပြီးတော့အတင့်ရလာတယ်သူတို့တွေကဒီចောင်းသားလေးတွေကခုနကအောင်အစိုးရအဖွဲ့အာဏာရနေတဲ့သူတွေကိုလည်းဒီမော်စီဒွန်နဲ့စန့်ကျင်တဲ့လူတော်တော်များများကလည်းဒီဒီချင်းမှုဒေါ်လာကြီးကြီးចောင်းသားလေးတွေလက်ချက်နဲ့အကုန်လုံးတည်ကြအကုန်လုံးထောင်ထဲရောက်သွားတယ် လေချိုးရဆိုလာနေပို့ခံလายရတယ်ဒီနောက်တက်လာမတင်းချောင်းဝင်ဆိုလာအဲ့ဒီချိန်မှာနေပို့ခံလายရတယ်သူကတော့အသက်မတိတော့မတိရဆိုဆိုမော်စီတုံကသူ့အတိမခံဘာဖြစ်လဲဆိုသူဒီနောက်ချိန်ညလို့လို့ရှင့်ဒီတိုင်းပြွတ်တာအတုံးတက်လာမဲ့လူသူဒီတုံတန်တော်တဲ့လူတယောက်မော်စီတုံကတင်းချောင်းဝင်ကြောင်းကောင်းကောင်းတည်တယ်အဲ့လိုဆိုတင်းချောင်းဝင်အသက်ကိုတော့အတိမခံမယ်ねသူကတော့နေပဲလှုပ်လိုက်တာဘောเนาะအဲ့မှာចောင်းသားရာဘလော်ဒီဆိုလာလဲဆိုတော့ဘုံကြီးចောင်းနေဘုံကြီးចောင်းဆိုတော့ရှင်အောင်စောင့်နေပေါ့เนาะတတော်မျောင်းဖျက်စီးပြက်တာ အမျိုးသားအမတန်မှကောင်းတယ်တကယ်တရုတ်ကငကိုရက်တမိုင်းဆင်လာကြီးမားတဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်အများကြီးတရုတ်မှာတကယ်ရှီယုံဆောက်ဦးနေဆိုတာအဖိုးမဖြတ်နိုင်တမိုးမတန်ကြီးတယ်အဲ့လိုအိရရအကုန်လုံးဒီចောင်းသားတွေကအကုန်လုံးဒါရှီယုံယူဆတွေပဲဆိုလို့ဖြက်စီးကြတယ်အဲ့ဒီယူဆအဲ့ဒီကအပြင်ဘုရားကျောင်းခရစ်ယာန်ဘုရားရှိခိုးကျောင်းတွေနောက်တခါဒီအစ္စလမ်ဘာသာနဲ့ပတ်သက်တဲ့အကုန်လုံးဖြက်စီးတယ်တော်တော်များများဒီအိမ်မှာရှိတဲ့တချို့ဆိုလို့လို့ရှိရင်တကယ်ရှီယုံပြစီတမိုးရှိရာတွေကအကုန်လုံးဖြက်စီးကြတယ်သူတို့ဒီចောင်းသားတွေကဘယ်လိုတွေဆိုလဲဆိုတော့ မီပွားမှာမင်းနေလို့ခ ਾਇ ရထားပြီဆိုတော့သူအတင်းဆက်သွားခိုင်းတာ။ဘာဖြစ်လို့လဲဆိုတော့သူတို့တွေကသူတို့နာမည်ဘာလဲဆိုတော့အနီရောင်အစောက်တက်ပေါ့။အနီရောင်ဆိုတော့သူတို့ရဲ့တင်ကိတာသူတို့ရဲ့တင်ကိတာဖြစ်တဲ့အနီရောင်ဆိုတော့ရှေ့ပဲဆက်မှာဘယ်တော့မှမခြေဘူး။အဲ့ဒါကြောင့်အနီရောင်မီပွားမှာနေနေလဲမင်းတို့ရက်စရာမလို့ခါတွားကြဆိုအတင်းသွားခိုင်းတာ။အဲ့တော့အနီမှာအတင်းသွားခိုင်းတော့ဟိုဘက်ကအစိမ်းမှလာတဲ့ကားတွေနဲ့တိုက်ကြ။ဒီတိုင်းမှုတွေဖြစ်။အဲ့ဒါကတော့အစိုးရတွေကမနေတားယူရတာ။အဲ့ဒါတော့မလုပ်ပါနဲ့နိုင်ငံတကာမှာဒီလိုတတ်မှတ်ထားလို့ပါဆိုပြီးတော့အဲ့လိုမျိုးတကယ်ကိုမရှင်မတွတ်နိုင် အဲ့လိုနဲ့လူပေါင်းများစွာတီကြတော့သူတို့အချင်းချင်းလေးပြန်ပြီးတော့ခိုက်ရန်ဖြစ်ပွားကြအယူဆမတူဘာလို့တတမမမရှိတာဒီစောက်ကိုဖတ်ဖတ်ပြီးတော့သူတို့ထင်တဲ့မြင်တဲ့ပုံစံအတိုင်းလုဆောင်ကြလာဆိုတော့နော်တာမင်းနယ်လူလည်းမရှိအကုန်လုံးကဆ iar ဆ iar မတယ်ဆ iar လူကြီးတူမတွေကတော်တော်များများအတီးကြကြတော့ဘယ်သူမှလည်းမတားရဘူးသူတို့တွားတာပြီးတွားရှင်းပြမယ်ဆိုအကုန်လုံးက ဖော်ပြနေလိုဆောဆွဲပြီးတော့သူတို့အမှလည်းဒီဖြစ်တရှိမှလည်းအဲတတ်တတ်ပြောင်းအလောင်းအချိတ်တာပဲအလောက် టి ကိုရေးရဆဆလောက်ကြတဲ့ကလေးလေးတွေအဲသူတို့အချင်းချင်းလည်းတက်ကြတယ်သူတို့ချင်းတက်ပြီးတော့ရဲရလည်းမတားတဲ့အတော့ကြောင့်ဘာဖြစ်သွားလဲဆိုတော့နောက်ဆုံးမှာအလောင်းနေရေးနေမျိုးမျိုးပြီးတော့ဟောင်ကောင်ဆိုဟောင်ကောင်ကျုံးမကကိုရောက်သွားအဲတော့ဟောင်ကောင်ကအင်္ဂလိပ်တွေအ ोच्च တဲ့အတော့ကြောင့်တော့လွတ်လပ်တယ်လွတ်လပ်သွားပြောဆိုရင်းရှိဆိုအဲခါကျမှတင်းနေကကဘာကိုပြန်သွားတာအဲအလောက်တကြီးချင်းမတူလိုက်ရရဲ့စိုးဝမှုတွေလည်းဖြစ်လာဒါပေမဲ့ မော်စီတိုအပြောင်းပြန်ရလာဘာလို့လဲဆိုတော့ මු ချက်တဲ့လူတွေသူတင်မိလိုက်တဲ့လူတွေကြီးလည်းနောက်ဆုံးဒီဒီဈေးမှုတော်လိုင်းရဲ့အចောင်းသားရဲ့လက်ချန်နဲ့ဒီအနီအောင်အចောင်းသားလေးရဲ့လက်ချန်နဲ့အကုန်လုံးခေါင်းတွေရောက်တဲ့လူရောတည်တဲ့လူရောတည်အသက်ခံတော့ဗောနောတတော်များများရေအနေရောက်သွားကြမော်စီတိုအာနာပြန်ရလာအဲ့ခါကျတော့မလိုတော့ဘူးဘာလို့လဲဆိုတော့ဒီအចောင်းသားလေးအရှင်ကမတည်တော့ဘူးသူဆက်ပြီးတော့လှုပ်ချင်တယ်ကြယ်ဘာပြောပြောဥက္ခထာကြီးမော်ကပြောတယ်ဆိုတာနဲ့ဒီမော်စီတိုပြန်လာအကုန်လုံးလိုက်လုံးမဲ့လူတွေကြီးပဲ အဲ့တမ်းမှဖြစ်မှာအချိန်မှမတီးဘူးအချိန်တော်တော်ရရတယ်တို့ရာဒါမော်စီတုံးအတခသူအားနာပြန်လိုချင်လို့သူကဒီကလောက်လိုက်ရတာဩကိုယ်တိုင်လည်းသူမွေးတဲ့မြောက်ကိုသူကသူပြန်မထိန်နိုင်အောင်တော်တော်အခြေအနေကဆိုးနေပြီနောက်ဆုံးဘာလုပ်ရလဲဆိုတော့မင်းတို့တွေဟိုနေမှလိုအပ်နေတယ်မင်းတို့တွေနေသွားကြအောင်မင်းတို့တွေအမှတမှအားရင်နေရှိတဲ့ကြောင့်မင်းတို့ကဒီအားရင်ကိုနေမှသွားတုံးအောင်နေဆိုတော့ဒီလေယာဉ်ဆိုက်ပြွေးလုပ်ငန်းတွေမှာတုံးကြအောင်မယ်ပြီးတော့ဒီလေသမားတွေဆိုတာလည်းအခြေခံငါတို့ရဲ့ အခြေခံလို့ရချက်မတော်နဲ့ကဒီလေသမားတွေကိုအခြေခံရတဲ့အခါလေသမားကြီးစီရဲမင်းတို့တင်ယူရမယ်ဆိုလို့လွှတ်လိုက်ကြတော့အကုလုံးကလေးတွေတော့ခက်တကယ်မျိုးမှာဆိုတာဒါကြောင်တက်နေတဲ့ကလေးတွေဆိုတာဘာမှတေချာတိတာမို့မြေဘပစံနဲ့ကြောင်တက်ပြီးတော့နေကြတဲ့ကလေးတွေဆိုအကုလုံးနေရောက်တော့အကုလုံးဒုခရောက်ကြတာ အဲ့ဒါတအားမတကယ်ကြရမော်စီတုံးတည်သွားမှာပဲ။တော့ဆိုဒီချင်းမှုတို့လိုင်းရတဲ့တည်တည်ချေချာပြီးဆုံးသွားတာပေါ့နော်။မော်စီတုံးတည်သွားပြီမယ့်အဲ့ဒီမော်စီတုံးတည်တဲ့အချိန်မှာယချင်းမှုတို့လိုင်းနဲ့သူဘာထပ်ပေါ်လာလဲဆိုတော့ဒီနံပါတ်ကြီး၄ဦးခိုင်းဆိုတာအထက်ကတော့ဘသူတွေပါလဲဆိုတော့ပထမဆုံးကတော့မော်စီတုံးရဲ့မိမအချမ်းချင်းဆိုတာသူပါတယ်နောက်ပြီးတော့ကျန်တဲ့၃ယောက်ကလည်းတကဲကိုဒီအစိုးရပိုင်းကပါတီတွေအာဏာရှိတဲ့သူတွေပဲ။ သူကဒီမော်စီတိုမရှိတော့ဆိုရင်တိယုတ်တမရနိုင်ငံရဲ့အေထျုတ်တမရနိုင်ငံဒီအာနာကိုတင်းကျင်လာအာနာတင်းပြီးတော့သူကအထုတ်ကျန်လာအမတမ်းမဆို वा ကျောက်ဆဲအဲ့အမတမ်းမကောင်းတယ်အဲ့တော့သူကအထက်ကသူပြန်ဖက်တဲ့အကောင်လုံးကိုလဲရှင်းလာပြီပြီကန့်ကောင်းခြင်းတော့ဒီတင်းချောင်းပင်တက်လာတဲ့အချိန်မှာအဲလက်ဦးမှုရယူပြီးတော့ဒီမော်စီတိုသေသွားတဲ့အချိန်သားမှာသူတို့ကိုတရားရုံးကိုပို့ပြီးတော့တရားစီရင်နိုင်နိုင်လိုင်းနဲ့ဘောနော်လုံးမော်စီတိုအာနာဆုံးသူတည်ရတဲ့အထိသူအာနာကိုဆုပ်ကမ်းသွားတာအမစီတုံးကြောင့်နည်းနည်းလေးပြင်ကြည့်မယ်ဆိုရင်အာနာရှင်ပြတဲ့တဲ့အကြောင်းသူ့ဘေးနားမှာသူ့ကိုပြန်ခံပြောတာသူကလုံးဝမကြိုက်ဘူး သူအကြောင်းဝေဖန်တာလေသူကလက်မခံအရပါလဲဆိုသူတမတ်တဲ့ဟာကိုသူလွန်လဲ့တဲ့ဟာကိုအကုန်လုံးလက်ခံပြီးတော့သူပြော့တဲ့အတိုင်းလိုက်လှုပ်စီနေတယ်အဲ့ဒါပဲအဲ့တော့ဘာဖြစ်လဲဆိုဘေးနားလူတွေကလည်းကြောက်တယ်တခုတ်ခုတ်မော်စီတုံးစိတ်ညူနေပါဆိုသီတယ်အဲ့လိုကြောင့်အဲ့လိုအပြစ်မခံတဲ့အကြောင်းဘာလုပ်ရလဲဆိုတော့ဒီယာရူတို့အောင်သူ့နေရာလေးမြေအောင်ဆိုပြီးတော့မော်စီတုံးအကျအကုန်လုံးလိုက်ဆောင်လာသူသတိပေးမဲ့လူမရှိဘူးမော်စီတုံးအဲ့တော့ဥပမာမော်စီတုံးကတနီယောတွားမယ်လို့သွားဆုံးပြလိုက်တယ်ညတိုင်းတွားမယ်ဘယ်နေ့ပဲအချိန်မှာဘယ်နေ့ယောတွားမယ်ဆိုတော့တိတယ်အကြိုးပြီးတော့တတင်း အဲ့တော့ဘာလို့လဲဆိုတော့အချင်းချင်းတည်နေလွန့်လိုက်တယ်ဟုတ်ပြီမော်စီတုံးရထားနဲ့တွဲမယ်ဘေလင်းကနေပြင်မယ်ဘယ်အချိန်မှာပြင်မယ်ဆိုတော့ဘာလို့လဲဆိုတော့အကောလုံးရထားလမ်းဘေးကနေမြင်ရမယ့်နေရတယ်မော်စီတုံးရထားဘွားကကြည့်အလန့်မြင်ရမယ့်နေရတယ်အကောလုံးမှာစဘာတွေဖြစ်ထုံးနေတဲ့စဘာတွေရှိတယ်အဲ့စဘာအကောလုံးမော်စီတုံးမြင်ရမယ့်နေရမှာပြောင်းဆတ်ရတယ် ပေါ်တော့အဲ့ကောင်မှကြည်တဲ့အချိန်မှာအော်သွားလိုက်တော်ဖြစ်နေပါလားအောင်မြင်နေပါလားဆိုပြီးတော့အဲ့လိုမျိုးဒီနေတာဝန်ကတော်တယ်ဆိုပြီးတော့ဖြစ်မှာသွားရှိသေးတဲ့နေချင်းဆိုပြီးတော့နေတင်မကမော်စီတုံးမြေအောင်ဆိုပြီးတော့သွားလိုက်အမအိုင်းပုံပြလာတာအမအိုင်းဒီနေ့ကတော့သွားလိုက်ထွက်တယ်ဆိုတော့မော်စီတုံးကကြည်တယ်ကြည်ပါဟာတော်တော်တော်တဲ့ကောင်ဒီနေတာဝန်ကရုပ်တိုးဖိမယ်ဒါမှမဟုတ်လို့ဆိုရင်တကယ်လို့များမရှိဘူးဆိုရင်မဖြစ်မလဲဆိုတော့ဒီနေတာဝန်ကဘာလို့လဲဆိုချက်ချင်းဖြတ်ချင်းဖြုတ်ပြီးတော့ချက်ချင်းဘဝပြောင်းသွားနိုင်တဲ့အနေအထားတစ်ခုရှိတယ် အဲ့တော့ကျွန်တော်လူတွေအကုန်လုံးဟာမော်စီဒုံးစီရောက်တဲ့တဲ့တဲ့မများအမားတွေအများကြီးရောက်ခဲ့တယ်။အဲ့ဒါလေးလည်းပါတယ်ပေါ့နော်။သူဘာလို့လဲဆိုတော့သူကိုယ့်တဲ့အတေကမ်းမှာကျွန်တော်တို့ဒီမော်စီဒုံးစီအမှန်မှပြောရဲပဲနဲ့တဲ့တဲ့အမားတွေပဲပို့ခဲ့တဲ့အချင်းတွေတွေလည်းကြုံခဲ့ရတာ။အဲ့လိုအဲ့လိုအချင်းတွေမျိုးတွေအဲ့လိုဆုံးမချက်တွေကြောင်းတယုတ်ပြည်သူပြည်သားတွေအနှက်ဘေးနဲ့စီးရင်ဒုက္ခကြုံခဲ့ရတယ်လို့အဲ့ထက်ပိုတဲ့ဟာကပါလေဆိုတော့ဒီတယုတ်မှာဒီ community ward နဲ့ဒီဆပ်ပြွေးလုပ်ငန်းတွေဒီစီပွဲလုပ်ငန်းတွေဆက်လုပ်တဲ့အတွက်ကြောင့်အဲ့ဟာရောအာဖရိက အဲတိုင်းမိကြရတယ်ကြည်နေတယ်အဲ့တယောက်ကိုလှမ်းမိတယ်ဘယ်လိုလဲမင်းတို့ဒီစီမံကိန်းအဆင်ပြေလားအောင်မြင်လားဆိုတော့အာမော်စီတောင်းအောင်လို့အောင်မြင်လို့ပြောမလားအဆင်ပြေတယ်အောင်မြင်တယ်ငါတို့လိုင်းလုံးအဆင်ပြေအောင်ဆိုပြီးရေလုတ်အားပြီးလိုက်တယ်ဘာဖြစ်သွားလဲဆိုတော့အမအာဖရိကအငှားဗီဇာဖြစ်လာပြီအာဖရိကမှာ အဲ့ဒီတိုင်မှာတိရိုလိုပဲမလွယ်ဘူး။စမ်းတဲ့အရေးကငမုတ်ခေါမမမှုရဖြစ်လာ။အမကျွန်တော်ငင်ရောဆိုဂျားဘူးလား။အီသီယိုပီးယားအီသီရူပီးယားကောင်တွေဆိုငတ်နေရဆားဆရာမရှိဘူးဆိုတဲ့ဟာမျိုးလား။ဂျားပဲအီသီရူပီးယားငတ်ဘေးတွေနောက်တစ်ခါဆိုမာလီဆိုတဲ့အပိုင်းမှာဆိုလဲဒီလိုမျိုးဒီစီမံကိအမှားတွေဒီဆုံမဲချက်အမှားတွေကြောင်ဘာဖြစ်သွားလဲဆိုတော့နောက်ဆုံးတန်းသူပိသားတွေကဆားဆရာမရှိ၊လုဆရာလုံးမရှိတော့နောက်ဆုံးပင်လယ်ဒဏ်များတွေဖြစ်ပြီးတော့ဒီဆိုမာလီပင်လယ်ဒဏ်များတွေဆိုတာလဲနာမည်ကြီးလာ။အဲ့လိုပါလေ။ အဲ့တော့ဒီတရုတ်နိုင်ငံတရုတ်နိုင်ငံနဲ့မဟုတ်ဘဲနဲ့တခြားကမ္ဘာရဲ့တခြားနိုင်ငံတွေမှာပါအကျိုးသက်မှုရှိရတဲ့ကျွန်လူမျိုးမျိုးတီးစီခဲ့တဲ့သူဆိုလဲမမောင်း။အဲဒီမော်စီတုန်းမရှိတော့ဘာတူတလားဆိုတင်းရှော့ဖင်တက်လာတယ်။တင်းရှော့ဖင်ကဂျာတော့မော်စီတုန်း့အပြစ်မပြောတော့။ဟုတ်ပြီမော်စီတုန်းအမားရနေလေကျူးလွန်နေတာမှန်တယ်။ဒါပေမဲ့ဒီတရုတ်တနိုင်ငံလုံးကိုဆူဆူပီးခဲ့တဲ့ဖက်ကိဖြစ်တယ်။